我咱也来帮那么一学你一下呀你让你安心别疼的小老妖的为嘛呢哎那为嘛呢我都能让你忙哎哎没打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 没一个都平常要的嘛所以平新年牛仔都要每个年苗阿姨给新年的高给的平龙嘛天天来了学习大面的家底个那颗面新变黄了枪杀丢了的变化哎妈妈亲哎这个口罩完了头上新了怎么了哎呀平平压力要稳平可天上丢了当个大天马路啊同样他比着了呗可天天阿面的路亚的娃娃天意没弟弟呢学面膜喂了喏一个都中外家边呢地铁的路面都跑啊表家的学面不会地铁的没来的扫码了困难背了呀引来的黑没买没路来弄路家了哦咱两个表不了阿姐我就和我们这边呢哦现在看着扫墓我几把我说梦了那你这看多了，多少了？对吗？喂，嗯，面表来讲，有几呗？一波呀，八波呀，都没得什么了。阿妹，你八波呀，妈的，真找你贵，找你贵。找这波呀，没五块钱，帮十几波，帮十几波。面包都流浪都没了，那大家都家养家，包家帮家的，各有各样，骗你们了，乖。没嘞，没骗，包心心嘞，哎呀，几两的木了，过年啥嘛，过年。哎，来过年啥路，好点都三块没呢，爷爷养屁没汤要的呢。哎，提到都没来做银来路，弄来弄来没了，没来嘟嘟，俺来嘟嘟，外地要开都没一排。妈妈亲，哎，咋着？你家的鸡比着那个地长没的，连毛米啊？六个才看了喂，奶奶，六个才看了喂，奶奶，他问问我是的，哪几来牛心，牛心。拉着老妈就要要的也给妈咪喜欢你妈妈听听你看见你来不为我爱你我爱你该说也怎么一瓶也把过来请你们就好了其实要来的今年准备在村里头，我们吃饭了没？奶奶，我家长，吃不吃的？你要管吗？今年落落，俺管不他的，落落落。谁啊？一条条也谁弄？规定，规定。今年准备俺六个人过去订游船走呗，老太。还有没有钱嘛嘞？老弟，六包。等等老爷，三幺零没记了耶，你老妈过来，拼命的，累累的。那就是鬼，不怕人努力，你要把路，没老几路跑，老老老爷，没有你没几下的，你老妈鬼，拼命的，累累的，就那个你的，那就是鬼，不怕人努力，你要把路，没给你希望的路，路没呀路没的路，你忙你忙，只想把你路没给你。Oh, man.
平安我困嘛白钱不如啊。好的哩。又来洗的美马了顺了没等一下。大路呀大路大路没啥这样呀你有的。背后没来没呀三句话你啊别的蚂蚁皮肉你不会。没那么一个样子退下来蒙眼那么贵。有你这边退下退下。你都你家的。啊别的蚂蚁皮肉你不会。没那么一个样子退下来蒙眼那么贵。有你这边退下退下。你都你家的。走了鬼天呢。走了鬼天呢。ဒီတော့ယူဟာကိုင်း
မอยู่နေလဲမဟုတ်နှမလားဗျာဘယ်နဲ့လဲတော်တော်တူရဲ့လားညစ်တန်เนี่ยပြန်ပြီးညပါမယ်ဗျာအော်တော့တော့လဲမောင်တော်ဟာတိုက်ပြင်းရှင်ဘင်းကြီးဤသားစက်ပြာရှင်ကိုတော်လေးဆိုတာကျွန်ုပ်ပါပဲမှန်လားဗျာခမေတော်ဗျာစိတ်ခိုင်းကြနဲ့တက်ကတူသွားရမှာနှမတော်ကိုတမာတိဆောင်းရင်းလို့မဖြစ်ဘူးနှမတော်ရဲ့အဲ့ဒီတော့တောင်းနေစီလို့ပြောင်းလာရင်နှမတော်ကိုပထမအရင်ဝင်တော့ပါမယ်ဗျမှန်လားဗျာသစ္စာကလေးတီးတီးနဲ့စောက်ထင်းတော်မူပါဗျာတော့ပါပြီခွင့်ပြုပါနှမတော်ရဲ့ညစ်တာပို့လို့နေရခဲ့ပါတော့ဗျာเออเผาะเสยเผาะเสยลาเฮลาเฮมามาเผาะเฮกองนี่เฮกองนี่อะดิโลโลลงนี่นะโกราชิเมียตั้มมาบ่ละกองหมอซอกๆยืนน้ออีเออตูอ่ะบาเมียบาเลยเจ้งไหลคันม้องไหลเจ้งม้องมาบ่ละกว่าอะเออขะยะบาเมินดาดูมาหลูแก้มาละมาขัดตะเผ่กูอะหลูบาเมินดาแลขะยะเมินดาเรากะปาละจ้นจ้นจ้นยีม้องนี่นะยีม้องนี่นะแดกกะโตมาโต3นิดจ๋าอ๋อกว่าเออๆกว่าโดมั้ย3นิดเนี่ยลายินลาบ่ลีသုံးနှစ်နဲ့မှမရောက်ရင်လေးတလက်မှနေအိမ်ထောက်လိုက်ပါခဲ့ချစ်သစ္စာမလားခွှေမိတို့မရသေးတာအောင်မကြီးကရီးသားတွေပါတွေထားလို့ပေါ့လေရီးသားမထားနဲ့ရီးသားထားရင်လွတ်ရတတ်တယ်အိုးကိုရီးသားကိုလွတ်နာပေါ့ဟာနင်တို့လည်းလွတ်ရင်ကရီးသားထားကြပါလားဟုတ်ပါပါဩဒါရဘဘကြီးတယောက်ကနေကောင်းရဲ့လားအဖေလည်းနေကောင်းပါတယ်နေကောင်းတယ်နော်ဟုတ်ကဲ့ညမေကောင်ညကိုချစ်တယ်လားအိုးအမေကချစ်တာပေါ့အေးလေချစ်ရင်တော့ကောင်းတာပေါ့အေးဟင်းဘာပြောလိုက်တာလဲညကအမေရင်ထင်းနေသလားအမေရင်ကအမေမထင်းလို့ဘာထင်းရမှာလဲလို့အဲ့ဒါအမေရင်မဟုတ်ဘူးမိတွေဟာမိထွေးဆိုပါကောဟာမိတွေပါကွာအဲ့ဒီမှာနှခါလေသမီးကညရမေဆုံးသွားတာအဲ့ဒါဘဘကြီးကလေနောက်မိမယူထားတာမိတွေတော့မိတွေမိတွေရင်တော့မကဘူးတော့ဆုံးမကြီးလေဆုံးမကြီးမှာဆန်နှကျိုးတော့ဆန်နှကျိုးဟောဆန်နှစ်ကကျိုးတာတဲ့ဆန်နှကျိုးလို့ပြောတာပါကွာအမေကဘုရားတရားမတမ်းရဲတယ်သူတော်ကောင်းပါကြီးပါအေးလေချစ်နေတော့တော့ကောင်းပါရဲ့မုန်းတဲ့တနေ့စိတ်ပြောင်းသွားရင်ငါညီမလေးကိုမကောင်းချာမှဆိုးလို့ပြောရတာမမတို့ကလည်းမပြောရဲလို့နေရတာဧအေးလေမမတို့ပြောတာမယုံရင်လာပြေလာွယ်စောင့်ဖမ်းကြည့်တော့ဆုံးတော့သားတွေ့ရလိမ့်မယ်အိုးဘာကြီးပြောနေမှလဲမသိတွေ့ရမှာပေါ့အေးစောင့်ဖမ်းကဲမမတို့လည်းသွားအောင်မယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဟေးဟေးဟေးတငယ်ချင်းတက်ရှင်ဟုတ်ရှင်လည်းဟုတ်မှာခင်ဗျပါလေသားအေးရဲ့နွားလေးဟာကွာတော်တွေကပြန်လာကရှိသေးအိမ်ရောက်တော့ဘုံဆိုလဲသေးတာအဲ့ဒါအမေကြီးတူစားတယ်ဆိုပြီးမတင်ငါလို့ဖြတ်ကြည့်တာအထင်အမဲသားတွေတွေ့တယ်ခင်ဗျာအေးအမေကြီးမပေါ့ကွာမင်းကလေအမေပင်ထဲတာဟုတ်လားဟုတ်ပါဘူးဟေးအော်ဒါတဲ့တို့အိနာအကြီးတို့လေအမေနဲ့မတည့်လို့အမေကပြူစားတာဟမ်ဟာကလေးလေးမျက်နှာမြင်မြင်ချင်းပစဖျဲကြည့်တာဘယ်သွားတဲ့ချောင်းပါလို့လဲဟာဝင်းမွေးချင်းသွားပါတယ်လို့ကြားဘူးသလားကွာမင်းဟုတ်ပါတော့ကွာဟေးစုံမြဟာလေးလဒတခဲချုံကြီးထမိန်ဖြစ်ပြန်နေထမိန်ချုံရင်လဒဖြစ်တာပါကွာဟာပြောရေးဆိုရင်အိရှိရောက်လာဖေးအေးအမေတန်းနဲ့လုံးသားနားထောင်နားထောင်အလုံးရဲတဲ့ပွေလေးနေမိမိရွှေသိတောင်းကတောက်တယ်နေရောက်တော့ကလေးနေတော့မှာကိုရွှေမောညတောင်းတော့စီကတောင်းတော့စီကအာညို့အော်သမီးသစ္စာမလားတောင်းလိုက်ပွဲသွားတာကိုယ်ကဒီပြန်မလာဘူးနောက်ကပါသွားတဲ့အကောင့်နှစ်ယောက်ပြောတယ်ဒီသားသူတို့ကလေးကိုခေါ်ပြီးတော့ပြန်လာဖို့ကောင်းတာကိုယ်ကဒီပြန်မလာကြဘူးသူတို့ကသဘောတူနေကြတယ်ပြန်လာပြီစင်အောင်ဒီကောင်းနှစ်ယောက်တော့လေပြန်လာလို့ရှိတဲ့ခါနဲ့ဒင်းတို့နှစ်ယောက်တက်ကိုတက်ပြလိုက်ဦးမယ်အမေအမေအမေလေးဘာလဲဘာလဲမရှိရထွက်နေတာဦးရီလားအမချိုးတာပါကွာမေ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 အော်မေသမီးကလေစိတ်ကောက်နေတယ်ထွက်မကြိုလို့တဲ့။အော်ဒီလိုဆိုငါချော့ခေါ်မယ်ဟဲ့။ဟုတ်ကဲ့ဟုတ်ကဲ့။မေသမီးတစ္ဆာမလာအိမ်ထဲဝင်နေလေသမီးရဲ့။လောလာကြီးရဲ့နော်လောလာကြီးရဲ့။အော်တိကုန်ပါပဲ။အမလေးညီသားညီသားဟဲ့ဟဲ့။ဒါရှင်။အမေမေသမီးကလွန်းနေတယ်ရိသားထားလာသလား။ဟာမေရတဲ့အပြစ်တင်ဖို့ပဲ။ရိသားထားတာမဟုတ်ပါဘူးမေ။တမားရဲ့ဒါနဲ့။ဟောလမ်းကြောင်းမှာအမေသမီးကရက်ကန်းရက်ချင်တယ်တဲ့။အဲ့ဒါလွန်းနေကြီးနဲ့တွေ့ရောလွန်းနေကြီးနဲ့တွေ့တော့စကားပြောနေတော့လွန်းနေကြီးကထွက်သွားတော့လှန့်ခေါ်တာဗျလွန်းလာကြီးရဲ့နော်လွန်းလာကြီးရဲ့နော်လွန်းတယ်လွန်းတယ်တမီးမေးတာမလားစိတ်ကောင်းနေသလားတမီးရဲ့ဟောညီဖေကတဆူဆူနဲ့နေတာပဲတမျိုးမျိုးနဲ့နေရတာတမီးရဲ့မေးကစိတ်ကူးနေတယ်ဟုတ်ကဲ့တမီးသိပါတယ်မေးရဲ့တမီးကပြန်ညင်လာပြီဟောဒီဦးလေးတို့ကဟိုမှာပြောတယ်တဲ့ဟ
အတိတ်တယ်ဒီကောင်လေးကငါ့ဟာလေးစားပြီးတော့ညပြတမျိုးလေးညောနေတာဟောထွက်လာပြီကဲကဲမိုက်ပါမင်းပါအောင်ပါမျောလုံးမပေါ်လားမြောက်ကမျောလုံးမပေါ်လားသောသောရောသောကောင်လေးနောက်ကလိုက်တော့ပြီးဘယ်လောက်များမိုက်တယ်လို့ညာချင်းတော့မပြောင်းလာဘူးဒီကတော့ပါကမီနဲ့မချောဘူးသမီးလေးသွားသွားဟဲ့စားစားဟဲ့ဝဝဟဲ့လို့ဝတိစားတဲ့ခေးလေးနဲ့ဆိုတော့သိဝင့်ဝါနေကြတာပါလေမင်းတို့ဒီဝစားတဲ့တော့ကချုပ်ခဲ့ချုပ်ခဲ့ချုပ်ခဲ့ပါပြီချုပ်ခဲ့ဘယ်လုံးမှမရဲလုံးမပြောပါဘူးမမပြောဘူးလေဟဲ့ကောင်မပြောပါဘူးဒီနုံမိုက်တိုင်းတာလေလူကြီးကစိတ်ရင်မှမလောက်ရရင်ဟွာဟွာငါ့အိမ်မနေနဲ့အပေါ်ပါပြီအပေါ်ပါပြီခင်ဗျာဘယ်လုံးမှမနှင်းငယ်ဘူးဟဲ့ကောင်မနှင်းဘူးတဲ့အောင်ပါလေဒီညာရင်တော့ဟုတ်ပါအလိုလိုက်ရောအမိုက်စော်ကားတာအခုတည်းချိန်မပေါ်လာဘူးอ๋อกูดูนานาเอ๊ะแม่อุ๊ยมาเลยซูนี่ล่ะเว้ยตะมี้เนี่ยยောက်ล่ะพี่มองเลยอ๋อๆนี่ก็ซอๆซีๆก็เปียวๆป้อฮะตะมี้ติดสามาล่ะเอ๊ะอ๋อมันนี่ไม่เคยอ่ะไม่ล่ะสิล่ะแฟนเนี่ยแหละพระเอกาตะคอกมาเอกาตะคอกเหมี่ยวเลยอ่ะแหละเหมี่ยวแฟนเนี่ยไม่ปอล่ะกูเราต้องจ้าล่ะห่มมาเอกาซูแช่ปยกท้าไล่ตะมี้เลยเปียงลาซ้าโถพี่รอเอ๊ะแต่เพဟုတ်တယ်ตะมี้เนี่ยตะมี้ไจ่ตัดดิหินนี่อเมเช็ดท้าดิตะมี้ไจ่ตัดตาดิไม่เช็ดท้าดินี่จองเอ๊ะกุมีကိုယ်တို့နာနာဟေးဒီမှာဟင်းဟိုးသွားနှွေးလဲအောင်ဟေးကောင်းနေကောင်းနေကင်ကင်းလေးတော့ရှာရှာတော့ကွာဟုတ်ကဲ့ဟုတ်ကဲ့အဲသမီးတိစားပါအဖေနေဘူးစားခါပြန်လာပြီးဖြုံးနေရင်များမချိုးနိုင်တော့ကြားလားမချိုးပါဘူးဖေရဦးရှာပြီးဖြားပေါ်မှာဆိုလို့ကြားလားမင်းကလေးဟုတ်ကဲ့ဖေအမောပါဖြေအောင်များအမောလေးပါလေပြေးပြီးတော့မှရေလေးမိုးလေးချိုးစားတော့ပြီးမှတေးတမောအိတ်ပေါ်သမီးရဲ့ဟုတ်ကဲ့ဖေမဲမဲဟေးကျွန်တော်တို့လည်းခမင်းစားတယ်မေရဲ့อ๋อซ่าล่ะล่ะโอเคอมลิจ้วยามะจ้วยามะหอมิ้นโนอูถั่วออกกูจ้วยเมตอมลิเดียวอมลิเดียวอ๋อดอกบ่าวเฮ้ป่ามาลิกูเล่เมบ่าฮะลั้นนงมาပြောได้ไอ้บ่าวฮะเฟ้เอ้บ่าแล้วตะมี้ตะมี้โหฉิดแต่เนาะเอ้ตะมี้ฉิดโหลโลไล่ท้าดิเบ้ตั้วจินาตั้วซ่าจินาซ่ายาดิเบ้บ่าแม้หลูนี้ดิเล่บ่ามาบ่หลูบ่าวเฟ้เยตะมี้โหฉิดโหสิตะมี้สกาตะคงหลอกမေးကြည့်လို့သိဆုံးပါလားလို့။ညာ။အေးဘာများပါလိမ့်ကေ။ပြောသမောင်ဘာများပါလိမ့်ကြာ။သမီးတို့တောင်းလေးနဲ့ကပွဲသွား။ဩတောင်းလေးပွဲသွားလို့ဤစားလေးတွေ့လာတာပဲမန်လေး။ဘသူသားသမီးရဲ့ပြောစမ်း။တမမမယမမပေါင်းမယ်ဆိုလို့ရှိရင်ဖြင်းပေးစားတာပေးစားလိမ့်။ဟာလည်းမဟုတ်ပါဘူးဖေ။အေးဒါမဟုတ်လားဘာလဲသမီး။မွှေမီတို့မအေးသားတို့နဲ့တွေ့ခဲ့တယ်။သူတို့ကပြောလိုက်တယ်ဖေ။အမေကအမေလေးမဟုတ်ဘူးမိတွေတဲ့။မကြည့်အမေလေးအမေလေးမကြည့်တော့ပါပဲ။ဟဲ့လာသမီးဟုတ်ပါပြီ။ဒီတော့ပြောလိုက်တာဟုတ်လားသမီး။ဟုတ်ပဲ။ဝလီမထူတော့ပါဘူး။အေးညီမမသိပါစေနဲ့နော်။ဟုတ်ပါပြီ။ဟုတ်တော့ဟုတ်တယ်။ဝလီ။ဒီလိုသမီးရဲ့အဖေနောက်ကျောင်းပြန်ပြောရသေးတာပေါ့။ငါသမီးလေးနှစ်ခါလေသမီးကညီမရအိဆာရောက်သွားတယ်။အိဆာရောက်တော့အဖေကဒါနောက်အိမ်အောင်ပြုတ်ထားတယ်ပေါ့။ဟုတ်ကဲ့ပြီ။ဒီတော့နောက်အိမ်အောင်ပြုတ်ထားတာလည်းအဖေတခြားကြောင့်မဟုတ်ဘူး။ပါရောက်ကြလေသာဆွေးပြင်းကိစ္စမရှိဘူးပဲလို့နေနေပဲလို့စားစားပဲလို့သွားသွားဟဲ့လို့ပြေချာဖြစ်သေးအခုသမီးမိန်းလေးဖြစ်နေတော့ဟဲ့သမီးဒီလိုမနေနဲ့ဒီလိုမစားနဲ့ဒီလိုမသွားနဲ့နေရာလကနေရာလကဖေးဆက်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 နဲ့ပြောလို့ကောင်းမလားဘယ်ကောင်းမှာမလို့အေးမကောင်းမှမဟုတ်လားဟုတ်ကဲ့အဲ့ဒီတော့အရာရာခါသိမ့်တော့ဘိုင်းကောင်းကြောက်ဖီးပြီးပြီးပြပြနောင်လင်းသားသနာရသွားသည်အထိဆုံးမပဲ့ရင်းပြမယ်မမရရေလို့အဖေးယူထားတာပါသမီးရဲ့မိတွေးတာဆိုရမအေးအရင်နဲ့မချဘူးမချပါဘူးဖြစ်လိုက်တဲ့အချက်ဗဇတ်ထဲကကိုမချဘူးသာသမီးတဲ့သမီးနေတာပဲအဲ့တော့သူကားကြီးဘာပြောပြောငါသမီးသဘောထားမကွဲနဲ့တော့ကြားလားသဘောမကွဲပါဘူးဖေဘာလို့ပြဘာလို့ပါလို့ဒါပေမဲ့သူတို့ကပြောလိုက်သေးတယ်ဖေရဲ့ဘာလဲသမီးအမေဟာသုံးပါကြီးတဲ့ဘာဖိတဲ့ငါခွေဟဲ့ခွေခွေပြောလို့ခွေရင်ဟင်အေးငါထွက်မှမကြံသေးဘူးစကပိုးစကရှမ်းစကစုံစကစားတွေပါလာကုန်ပြီဟွာအိရှိဒါဘသူကပြောလိုက်တာလဲကွာဟိုတိရိစ္ဆာန်မတွေကပြောလိုက်တာအဲ့ဒါငါပြောတယ်တော်တန်တိတ်တော်စကားတော်ရောက်အိစကားအိရောက်ဟုတ်ကဲ့လေတန်လေးမှမသိရင်ကြမ်းမပြောပါဘူးဘိမာကြီးကြာခွင့်ရင်ငါခွေဖြစ်ကုန်မယ်ကြားလားဟုတ်ကဲ့မမီးလေအိတ်ပြီးချင်းတယ်ကွယ်ကဲငါပတိစိတ်အောင်မေးဟဲ့မေးလာမှိတ်လိုက်ကြတော့ဗျာ ဣစ္ဆတေကေ ပါဠုပေတံ
ပဲလို့ဖြစ်ပါလိမ့်မယ်လေတသိမွေနေနေထားပြီးတော့စိတ်တွေဖောက်ပြားလို့ခရောင်ဖြောက်ချားဖြစ်လိုက်ပါပြီးတော့တယ်ဒုက္ခပဲပြောပါခြင်းနဲ့စိတ်တွေပိုးပေါက်လာပြီကိုသူနာနာနဲ့သမီးလေးများတိတ်သွားလို့ရှိရင်ဒုက္ခများကုန်တော့မယ်ကိုစိတ်ကိုလည်းမသိနိုင်မသိနိုင်နဲ့သမီးလေးနဲ့ကိုသူနာနာတော့မသိွေဘူးရှိပါလိမ့်မယ်လေပြောပါလဲဦးမှာပဲမဲကွေစိတ်နေပြေယူလာပါဗောတာရအောင်အာကာဦးစီတို့ပြောမျိုးရ
嘿，这是怎么了？没喂。不忙，灭了，灭了。不怕亮没？送到山里了。没了。阿爸，弄酒，阿爸，弄酒。没没。哎，不怕嘞，你都往买呀，买呀，你买啥嘞？那毛肥。不怕嘞。不怕地上毛肥。哎，这是咱们俩比我们俩都大三嘛。没怕嘞。阿妹嘞，阿妹。嘿，见见黄妈妈好久没露。嘿，阿露丽，他没问妈妈了。阿露丽不在身上，我面露丽个，我没叫危险的，把路找着。哎呀，手找啥了？阿露丽，俺们来下哪里呀？俺下哪里呢？俺们的路蒙子呀，路地方没来着。你怎么我困得看面也喊人包来我来看人的也了本来路径那包等一下本来就完了你怎么我管我身上不要丢身上怎么嗯特别包的也喊包面带来呀一片都来搞了路旁呗都没来来叫兵嘛呗哎你站那个等一下来看我快也喊人要给没有没有路面没不完啊呗哦没好看的没当表表表的我来不赢啊，路来不赢没，也还忙结巴没路，啊，挺感谢的，谢谢，大哥亲。哎，明个平安无事没没路，没没伢个得了钱呐，亏没有啦过。没嘞，没白没伢路啦过，地老板你找表来地呀？嗯，没得没。啊，表老没完路，啊，大哥亲，路来不赢了，啊，我来把你背来我手了，对吧？嗯。没嘞，到北京忙西忙，大哥亲，路来不赢了，就对面的呀，对的啦的，别死吧。你什么帮阿公来陪我们搞不着，过来等俺死的，就把钱都背到吧。阿妹，你老表来着？你表来着？你话我大家等下子，家里没等俺我背了。我们谁看了等下子？哎，该该走路的路路是啊，是啊，路叫巴西哥。嘿，嘿，等下妈的，走走走走，路边伢多路是啊，哇。背包西门，背包西门路是的等下子。哎，哥，好了，你是光面毛不怕西。把年轻人都在楼下，只要没事，只要背着七龙哈路吧，哥。好查不？好了。李林，明明李林没要了，把我他的大路都没有。
ဒါကပဲရှိပစ္စည်းမှန်တယ်ပစ္စည်းတွေစိတ်ရွှဲတယ်ဒါကရှင်ဖက်တယ်မှန်တယ်မှန်တယ်အဖော်မဟုတ်ဘူးဘယ်သူမှကျွန်းနေဆင်းမလိုက်ကြဘူးအပြေလိုက်ပြီးတဲ့ခါအဖော်ကမိမိပြုတ်ထားတဲ့ကုသိုလ်အာကုသိုလ်ဒါတွေကပါအဖော်ဟုတ်တယ်အဲ့ဒီတော့အဖော်ညှိဘူးတော်ပြီမှန်တယ်မှန်တယ်နော်ဟုတ်တယ်အေးဒီတော့အာကုသိုလ်ဒုစရိုက်တွေမလိုက်မှားရအောင်လို့အဲ့ဒါတွေတရားထားဖို့အရေးကြီးတယ်ဟုတ်ကဲ့ဒါကြောင့်မို့လို့တကယ်ချင်းမောမောပဲကွယ်နော်တို့ပင်ပန်းလာဟဲ့အေးဒီရင်သက်သခေါင်းရကြအောင်ဆိုရဲမန္တာအတွင်းသင်္ခန်းအပေါင်းတပိတ်နဲ့တငယ်ချင်းရှင်ရဟန်းလုံးပိတ်ကြရောအဲ့တော်မကွယ်အေးတော့တမလေးမလေးတမီးလေးတို့ကိုသူနာတာလို့မရှိကြတော့ဘူးမရှိကြတော့ဘူးတိပီတိပီမင်းညာလုံးကချက်မတောက်စားတာလေကိုသူနာနာနဲ့သမီးတွေတို့တည်သွားကြလို့ဒါကြောင့်ပြေးကြတယ်ထင်ပါရဲ့အော်ဆောင်းဝတ်တာပညာပေါ်လို့ကျင်းနာမမျိုးခရီးတနေဝေးအောင်ပါသမီးတွေကလေးနဲ့လင်းနေတဲ့ပြာတို့ကမလေးမမီးခွင့်ရပညာပေါ်လားနာပေါ်မှာဝတရားငါပါကြည့်ပြအောင်ပြုစုတယ်မရပါကုသနန္ဒရဲ့ဒီမှာအပြစ်မရှိပါဘူးသမီးရဲ့တစ္ဆာမလာရဲ့အစသာရာရာသမီးလေးပေါ်မှာအုတ်ထိန်ပြီးတော့လာခဲ့တာမဲ့တော့မဆုံးခဲ့ပါဘူးအခုတော့အမလေးဝင်းနေရတတ်လာတဲ့ဒီပညာကြီးအတွက်နဲ့ရရဆက်ဆက်စွန့်ပြေးပြီးတော့သွားကြပါလားမောင်ကြီးရဲ့အမေလေးဟိုလိုက်ရှာမလဲလိုက်ရှာရမလဲဩသတိရပြီကုသနန္ဒတငယ်ချင်းအလူဖိတ်ထားတယ်အဲ့ဒီအလူအေးသွားကြမှာပဲလိုက်ရှာမယ်လိုက်ရှာမယ်နော်ရင်းနေပါသမီးလည်းမတွေ့အောင်ပါရှောင်းရွှဲထွဲပြဲရှောင်းရွှဲထွဲပြဲပြဲအရာရာမထဲရောက်ခါစီလာခဲ့ပေမယ်စောက်ပြရသည်တစ်ခုရဲ့ကြောင့်မျောရှုကမစားနာလို့ကရုဏာမေတ္တာမပွားရဲ့ပြင်မတွေ့အောင်ခွင့်ရှောင်းရှာလို့ရဲ့မဲလေသွားရပါဘောညွရာအဝဲအဝဲခဲ့ပြီအလူဘုရားဘုရားဒါအလူအိမ်နဲ့တူရဲ့ဒီမှာပဲရှိမှာပဲသမီးရေတစ္ဆာမလားဟောတွေ့ပြီသမီးဟဲ့တစ္ဆာမလားညစ်ပေပေမှာလဲကိုသူနန္ဒကိုသူနန္ဒရေမောင်ကြီးအိုးနိုးပြီးတော့ပြောလို့ရှိရင်လည်းဘေးလူတွေသိကုန်တော့ပဲဒီတော့ကိုသူနန္ဒနဲ့ညီမနဲ့နှစ်ကိုရနန္ဒပြောအောင်ကိုသူနန္ဒလေးပြလေးခဏလာစားမလာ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 သားပါပါပြီလို့ထွက်ပြေးတာနဲ့ကြိုးစားမအောင်ဟင်ကျမပညာကြီးကိုသမီးလေးကြောက်လို့ဒါကြောင့်ပြေးတာဖြစ်ရလေကြီးကုသနန္ဒရဲ့ရှင်တို့သားပါကိုကျမဘာမှမလုပ်ခဲ့ပါလားညီသားမအောင်ဒီအလူအိမ်မှာဘာလုပ်မလို့လဲကုသနန္ဒဩအမလီသားလေးကမောင်ကြီးရဲ့ရှင်ရဟတ်တယ်မယ်ပပ္ပစီတာဘာဝဒုလဘဆိုတာအင်မတန်မှရခဲ့တာပဲကုသနန္ဒရဲ့ဒီလိုဆိုလို့ရှိရင်ရှင်ကရဟတ်တယ်ရင်ကျမလေးရဟန်းအမပေါ့ကုသနန္ဒရဲ့အတူတူရည်စဲချအောင်ကျမပါလာခဲ့မယ်နော်မောင်ကြီးဟင်မလာရဘူးဘာဖြစ်လို့လဲကျမသားမရပဲကောင်းမမေမရပဲကုသနန္ဒဟင်ကျမကိုမပေါင်းနိုင်ဘူးဟုတ်လားကုသနန္ဒဘယ်နဲ့စကားပြောလိုက်တာလဲမုံကြီးရဲ့သမီးလေးကိုချောင်းမပြီးတော့ပြောပါဦးအတူတူနေရအောင်လို့ဟင်မဖြစ်တော့ဘူးမပေါင်းနိုင်တော့ဘူးဟုတ်လားအမလေးဒီလိုဆိုရင်သွားတော့သွားတော့ကုသနန္ဒသွားတော့နှလုံးမရှင်းစရာပါသောပညာမဟာမူရိတ်ကဲနဲ့သောတမှုစိတ်တွေကာမဂုဏ်မှန်ရောက်သနာတမှုလံကိုထောသနာတမှုလံကိုထောသောကုသနန္ဒရေ
မကိုတနာယူမှကြီးလို့ဆိုလို့ရှိရင်လည်းခံရမှာပါပဲမောင်ကြီးရဲ့ကိုတော့တားဖာနဲ့ကျမနဲ့အတူတူမနေရလို့ရှိရင်ဖြင့်ကျမရေကွဲပြီးတော့တင်ပါပဲတင်ပါပဲကိုသူနာနာသမီးရင်တစ္ဆာမလာရဲ့ညီမနှခါလဲသမီးကပြေးပြီးတော့သွားလို့အမေသမီးလေးကိုထီပဲထီအောင်ပြုစုခဲ့ပါတယ်အသည်နေအောင်ချစ်ခဲ့ပါတယ်သမီးရဲ့အခုတော့ဒီကျေးဇူးရဲ့စတာလားတစ္ဆာမလာရဲ့ကိုသူနာနာရဲ့မောင်ကြီးရဲ့ညာလူတောင်မှလက်နဲ့ထိုင်ကြည့်ရပါတယ်ကုသနာနာရဲ့ကျမမှားတာတွေဝစ်ချတောင်းပါပါတယ်အပြစ်မှခွင့်လို့ပါကုသနာနာတောင်းပါပါတယ်မောင်ကြီးရဲ့တနာသဘုံလံကိုထောတနာသဘုံလံကိုထောထောမမီပြန်နာတနာစီခံဝေးမှာချင်မာတော့ဘယ်တင်ဟာနေတရားမကြရဘူးပါအမှုလင်းကိုဥတီခင်မင်းနဲ့တော့ကလည်းခင်မမလို့ဘူးမလို့ဘူးဒီမှာကိုတို့နာနာစဉ်းစားလိုက်စမ်းရှင်ကတင်ကားစီးမယ်လို့ဆိုတော့မိပါရှင်မိပါကိုတိုင်ကြရတယ်ခုတော့ကျမသားမရကျမမတိုင်ကြဘဲနဲ့ရှင်ကတင်ကားစီးမယ်ဆိုတော့ကျမခွင့်မပေးဘူးကိုတို့နာနာဟဲ့တစ္ဆာမလားညီကတကယ်ကြောက်တယ်ဆိုပြီးတော့ဖေအကြီးကိုသွေးတော်ခေါ်သွားတယ်ပေါ့ငါကငါတော့ဘာမှမသိပါဘူးကြီးဒါပေမဲ့လို့ညီကကြောက်တယ်ဆိုလို့ကြောက်တယ်လို့ကိုရင်စားလိုက်မဟဲ့ငရေကြမှာလဲငါမကြောက်ပါဘူးညာမထောက်တပေါက်သားလဲမခင်ဘူးဟုတ်ပြားတဲ့တမင်အသက်ထွက်လို့မကွာသေးပဲရောက်ကြားရင်ရက်ဆက်ပါတော့ကိုတို့နန္ဒကိုတို့ခံယူလိုက်စာဟောမိုးလင်းလာဟဲ့သမီးထားရေးထားရေးထားရေးဟဲ့သူ့နန္ဒငရေကြီးထားကွာထားကွာထားလေမင်းမိုးလင်းပြီလေပြစ်စီပြင်ကလေးလည်းမကောင်းပါလေဟောငနမလာညာနေမနမလာအလိုဟဲ့ဒီဘလိုဖြစ်နေရလဲဖေဘာလဲဒီကောင်မဟင်သမီးလေးဖေရဲ့နေတာသမီးလေးငါမသိပါဟင်နေမောကငါကြောက်တယ်ဆိုတာဖေနေလားငါကြောက်တာသမီးလေးငါကငါတော့ဘာမှမသိပါဘူးကြောက်တယ်ဆိုလို့ကြောက်တဲ့လူကိုပဲစဆန်းရလိမ့်မယ်ဟဲ့ကိုကြောက်ရုံမကောက်ဖေကြီးပါညားပြီးတော့ငါအသေးချာအနဲ့ဆွသွားတာနေမောလားဒီပစက်ကလေးကလားခရာတာတာနဲ့ပြောပြီးတော့ဖေကြီးနှုတ်ခေါ်သွားတာဒီပစက်ကလေးဖေဖေအမေအဘယ်နဲ့လုံးကြောက်ကွာသမီးလေးသမီးလေးရဖေဘာဘာကြီးဘယ်တော့ဒီဒုက္ခတွေကယ်ပါဦးဘာဘာကြီး။မမြင်ဘူးပါလားသမီးရဲ့။ရွှေသစ္စာမမေးပြခါပြင်းမြင်နာကြွားသည်နောင်။ဒီတရားကျမတို့တပူရွေးလို့မငောက်ခဲပါဘူး။အပူတဲ့ကြောင့်တညာဝင်လို့ခံမင်းကိုဆွဲနေ။ခံမင်းကိုဆွဲနေ။သမီးရဲ့သမီးရဲ့ဘာဘာကြီး။ဟေးဟေး။ကျဲဆိုပြီးတော့အဖေကအလိုလိုက်ပြီးတော့ထားတာပါဘာဘာကြီးရဲ့အေးဟဲအေးဟဲအားလေမြတ်သမီးအားသုံးနေတော့ဟင်ဟဲ့ဟဲ့ကောင်မဖေတုံးညော့ဆွလိုက်ရမယ်တုံးညော့ဆွလိုက်ရမယ်ဩမိတ်မလို့ပြန်သွားရှုသာရမှာဥပသမရာကဆောင်းနေရပါလားပြိစိတ်ပါဖေရဲ့သမီးထိတ်ဆရာမကြလိုက်ပါနဲ့တရင်လောင်းရှုဖို့ချိန်တွင်သမထမြဲပါဦးအဖေရဲ့ရဟန်းပြုဖို့တိမ်ဝင်တရားတွင်လွဲတိမ်ဝင်တရားတွင်လွဲตุนานาโอ้มุลีอะมุลีซะดิเลเลจะท้องแหนมูโอยิฮะพะเดโอ้ซานะมะชาดิติงงาไม่ซีอะฮะพะเดลุงตังเงินเบ้ติงงาซีอะเมกว่าเมเมกว่าตลอดโซเดกองเมพอดิตังเงินเบ้เนเลกว่ามิตะโซตะมีเลป้าไล่ถาเมตอย่อหลาอ๋อเมบารีเปียวเนยะฮะตะมีเมอะลุลีลิเมี้ยยเนเมกว่าหลา
မနေ့ကသမီးပါကြီးလည်းနေရဲလို့ဘာဖြစ်တာလဲကြောစားအဖေကိုသမီးစမင်းကိုဆွဲပြီးတော့အဖေပါရိုက်လိုက်တာလေအဖေကဟုတ်ကဲ့ဟုတ်ကဲ့လားငါချင်းဟာဟုတ်တာပေါ့ကွာဟိုမလေးသိပြီသိပြီသိပြီဟိုမလေးလာနေလေနော်မလွတ်တော့ပါဘူးသူလည်းကမလွတ်တော့ပါဘူးဘာလေးပြောနေပါလဲဟိုမလေးတကယ်ကြီးတခြားမဟုတ်ဘူးတခြားမဟုတ်ဘူးနော်ဘာလဲကွာဘာပြောလို့မဖြစ်ပါဘူးနော်အမလေးဒီသမီးလေးဟဲ့လို့ချောင်းမငောက်ခဲ့ဘူးဒုံနဲ့တူတမှုနဲ့ပဲခဲ့ဘူးအခုတော့သမီးလေးပါရိုက်တယ်ဒီလက်နဲ့ကနေပေးဩသိဟာအမလေးခဏကိုကိုသိစေကြတယ်ဒီလက်နဲ့ကမင်းလေးပါရိုက်တယ်မလိုက်ကငါဖေးအာရမဏိရမဲ့ဆောဆွာတာရောက်ဟောတဖေပယောတာရောက်အမှုကွေးအမီးရဲ့ရောက်ပြန်ရမလားမလုပ်တော့ဘူးကြီးအိမ်ကိုပြေးဟတ်ဟတ်စာပြတ်စာရေးကွာကရှင်းကပေး
ခုမနေပါတိုင်မဲဆိုမမင်းတို့တော့ပါထွက်ဒုတ်ပေါက်ကြီးနဲ့နှက်ညရဲ့ကထွဲရက်စက်တဲ့သမင်းဘိုးရဲ့အရင်တော့မဟုတ်ဘူးကြောက်တဝဲရာယူท่าเตบี้ลิ้มหยำมาละกวยสั่นมาเผ่าฮ้อคุณมาจีซังกูชื่ออย่ามีอ่ะงารู้เยต้ายหนอปี่หรอมุล่ะเฮ้มั่นมาเผ่าอ๋อจ้าเลยเผ่าสิเผ่าลี้ยามมีซิเลยกวยตองไดนักขะป่วยตะเบิมาชวยทิศามาลาเลโอทิศากริปิ้วเลยมั่นมาตองนี่ซี้หลุต้ายจีเปียงลาได้ตะฉิงนมารอโออยิงวินก๊อกป่าเมโซเรอะจองนี่มั่นมาเผ่าไอ้นี่รอชิดตุท่านอยิงวินมะกวาตบ้อรอเปียหาบาเผ่าเอ้ๆอะเมเมเมจีซังมาอูจีซังมาอูตุ๊ชิดตุเนี่ยตื้อยาတော့มั้ยဆိုပြီးတော့ဝမ်းနာအားရဖြစ်နေလိုက်တာငါမှာတော့မျက်ရည်ဆက်လက်နေရတယ်ငါတို့လင်မယားပွဲသလိုဒီနို့ชิดตุလည်းဘယ်တွေ့ရနေမလဲမတွေ့ရဘူးဟောကိုကိုတစ္ဆာမာရန်ရောက်ဆောင်ပြီးတော့စက်ကြရကခက်ချာมาတော်တော့มาပဲဟဲ့ခက်ကောင်းရင်ဝေယံကလင်ရည်များပြက်ခါจ่าတော့တက်သည်ငါပညာနဲ့ပညာဆိုတာမွေးကနှောက်လိုက်မယ်ဂျုံးဦးဆောင်จ่าရပဲဘယ်နည်းဖြစ်ပါလိမ့်ချင်းရတဲ့တစ္ဆာမှရဖြစ်ရတာအထက်ဇတာခွင်းကစစ်ကြရှင်ပြောင်းမရနိုင်ဘူးကံမှောက်လို့အခက်ပွေအမလေးအဲ့ဒါနဲ့ရတယ်ပါလေဟောတော့ဗျာဟင်ရှစ်တစ္ဆာမှလာပါလားဟင်မှန်ပါဗျာမှန်ပါဗျာဘောင်းတော်လုံးလုံးလေးတွေ့ပြီးတော့မျောနေတာဗျာစစ်ကြရကပြက်ကြတာဗျာဩသင်ကမရောက်တမပြောက်ဆိုတဲ့စကားလိုပဲမှန်ပါဗျာမမနမတော်နဲ့တွေ့ရတာတိတ်ဝန်းတာလာပဲကဲမမဒါဖြစ်ရင်နမတော်ကိုရှင်နန်းတော်ကောက်တော်မူမယ်ဗျာသိကြလားပါဗျာဟဲ့ဖြောက်စိတ်ဗျာရည်ရုံများဆားတယ်ကွာရှားကြံပြီးရည်တော်ဆက်ဟဲ့မှန်ပါဗျာဒါကျွန်တော်မြင့်မြတ်တိုင်းပြီပဲကိုတော့ဟာရှေ့ဟာတော့တစ်ထည့်နဲ့တွေ့အဲ့အရှင်ပြမရှိကြဘူးလားအရှင်ပြမရှိကြဘူးလားပြောပြောပြောမသလုံးပြကိုတော်ဖះထွန့်တော်မူလားရေကြီးတော်ဆဲအကောင်ပါပြီကောင်းပါပြီကောင်းပါပြီသမီးရေသမီးရေဟာကြီးဘရင်သားတော်ချီတက်လာရေကြီးတော်လှိမ်မြန်စွာဆက်သားဟဲ့ဟာလာပါရေကြီးတော်ပါဗျာပြင်မာလေးညနေတော်မော့ဖူးစီဗျာဟောင်းလုံးအမလေးအမလေးတော့တွေ့ရပြီနမတော်တောင်းလေးနဲ့ကပွဲမှာခရီးတစ္ဆာထားခဲ့တဲ့ရွှေတစ္ဆာမာလာလေးမမေ့ပါဘူးဗျာအော်မောင်းတော့လေမောင်းတော့တစ်ကဲထားတဲ့တစ္ဆာမာလာကဒီမှာဖေဟုတ်ပါလေပေါ့အိုးဟဲ့ဖျောက်စိတ်ဖေရွှေတစ္ဆာနှစ်ယောက်ပေါ်တော့ပြီနေလေဟာအကူရောလားဟိုဟာရွှေတစ္ဆာဘောကူရောဒါကဘောဒီဟာကဒါရွှေတစ္ဆာဘောကူရောဟုတ်ပါတစ်ထင်းတစ်ထင်းဖះဖះရှင်သစ္စာနဲ့ပေါ်ပေါက်ပြီးနေတယ်တထင်းမင်းမှန်ပါဗျာရှင်ဖះဘုံကဘာတောက်ရွှေသစ္စာမာလာနှစ်ယောက်ပေါ်ပေါက်လာတာနှစ်ပါးစုံတောက်ထိုက်ကြောင်းပါဗျာတောင်းမင်းတထင်းမင်းနှစ်ပါးစုံထားပြီးကျွန်တော်စံစားတော်မူမယ်ဗျာကြည့်ရလားပါဖះစီတော်တော်ကြာနမဝုမေဘောဘောဘောတို့ဖះခမေတော်ဖះစေခိုင်းချက်နဲ့တက္ကသိုလ်ပညာရှင်သွားတာပညာများဆုံးပါပြီမှန်ပါပညာဆုံးလို့မကြဘူးအခုကျင်းရတာဆုံးလို့ရှင်သစ္စာမာလာနဲ့ပေါ်ပေါက်ပြီလားလေဘုဘူးရဲ့မှန်ပါဖះခမေတော်ဖះရဲ့ဥပုတ်တော်ဆံကွန်းရိုးပါသဖြင့်တောတော်မောင်နိုင်ငံတော်ရောက်ကြလားရှင်ရဲ့ဥကန်စောပိုင်စေပါဖះကောင်းပါပြီဗျာနမတော်လေရှင်သစ္စာမာလာမှန်ပါဗျာဘာများလုံးဆောင်တာရှိသလဲတော်ဦးတင်စီဗျာမှန်ပါဗျာခုနေခါမှာစိတ်လည်းပြန်မကြည်စား၍ဥုံရဲ့ရှင်မြန်ဆောင်ပြီးတော့တိန်လိုစမ်းစားပြန်စီဗျာမေတော်ဆောင်ပို့လိုက်ကြမင်းကြီးများမှန်ပါဗျာဘုရားခေါက်ကနမတော်ရွှေသစ္စာမာလာဘုရားနမတော်ကဘာများလုံးဆောင်တာရှိသလဲပြောစမ်းပါနမတော်ရဲ့နမတော်ရဲ့လုံးဆောင်တာကတော့ထိုင်ကြီးလုံးဆိုတဲ့အတွက်လုံးစေကြီးများတဲခြင်းပါလေဘုရားကြာကြလားမင်းကြီးများမှန်ပါဗျာအဲမင်းကြီးများကိုယ်တိုင်ယနေ့နန္ဒကဖတ်လို့အချက်ကျနေခြင်းပြီးလွမ်းစေသည်ဘုရားတဲစေမှန်ပါဘုရားမှန်ပါဘုရားမင်းကြီးရောမင်းကြီးရော
တယ်ဟိုမင်းမင်းတော်ဗျာဒါပါဗျာဘယ်ရန်ညောပြစိတ်ဆုံးမသိလိမ့်ကြကောင်းတယ်ဗျို့ဟဲဘယ်ရန်ညောပြမရှိလားရှိပါဗျာရှိပါဗျာအေးမင်းတော်နဲ့နေချင်းပြီဗျာတဲစေဟမမဗျာတပည့်တို့တပည့်တို့ရေညာဗျာဒီကြီးတို့ဗျာတဲရမလဲဟဲ့ဟုတ်ကဲ့ဟေးအုတ်ပေးအုတ်ပေးညောဗျာညောဗျာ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 သခင်မသရောတင်မနေရာကြလိမ့်မလာပါသခင်မဘုရားဘုရားချင်းကြောတော်မူရမှာဘုရားသိတော်ဟေးလားဘုရားမြတ်တယ်ပြီးပြီလားမမဘုရားတပတ်နေပြီးတော့ဓမ္မချင်းကြောလာရုံပဲဟုတ်လားဘုရားဘလို့ဩဖေးဩဖေးဖေးဩဘာတို့ကြပါအောင်ဖေးတော်ဘုရားဖေးဩဖေးဘုမလေးရေကစီအပေမမဲမီကြောလိုက်ပါအောင်ကမေဘုရင်ဘုရင်အမမိကမိဖုရားတော်ဖြစ်နေပါဘုရားအလိုသကြမင်း
င်ဖရာတို့တို့ရမင်းရတရားရှင်တော်မူပါမေဝိမာရှိတော်ရောက်စေမှန်ပါဗျာမှန်ပါဗျာမေဝိမာမှားရတာတရားမဲ့တတိပေးပါမယ်ဒီမှာတောက်တဲ့ပညာကြီးသမီးတီထားတဲ့ဒီဖရာလှူလိုက်ပါတော့မှန်ပါလှူပါမယ်ဗျာလှူပါမယ်ဗျာမေဝိမာရေကျောင်းထမဟေးသာဓုကွယ်သာဓုသာဓုနော်အာဝါဒမစ္စရိယကုလမစ္စရိယလာဘမစ္စရိယဓမ္မမစ္စရိယလို့ဒီဝန်တော်ကြီးတရား၅ပါးတို့တွင်အတိတကာလကျုံ့မှပြီးအဲပနေချင်းမတယောက်အိမ်ပေါက်ရောက်ရညိမျက်နှာကြီးကစုံမကွဲမလို့ပဲလို့ဒီကဲ့သို့လှုပ်ဝစီဖြင့်မြက်ဖာပြီးတော့သူတော်ဘာရှုပ်ထားတယ်ဟုတ်တယ်မှန်ပါဒါကြောင့်ဒီဘုရားဒီအပြစ်ကြီးခံရတယ်အဲ့ဒါဇာမလာမလာမိမိပါငယ်လေးအငိုးတရားတိတ်ကြောင်ဖြင့်နဲ့နဲ့လေးမြောင်အဖိုက်ယုံကခွဲခဲ့ဘူးတယ်မောင်ကြီးမှသူဟာပါဏအစရှိပြီတို့ရောက်သူရိုက်တယ်ပြုတ်ခဲ့တယ်အတွက်ကြောင့်သူယူဖို့နဲ့လဲရတယ်တိတ်ကျုပ်เสียကောင်းပါလားဒါကြောင့်ကာယကံဝစီကံမနှောခံလို့ယဉ်ကျေးမှုအရေးကြီးဆုံးပဲလို့နော်မျိုးစီကြောင့်မမှားကြဘူးပဲယာရီတံဝပတေပိသံတာရီတာဟရတေဖလံလို့ဖွေလန်ကတရားအတွေ့အပြားအခါစီချရင်ခါပင်ပေါက်ပါလေမစားကျင်လောက်အောင်သီးပွင့်လာရောနေမတင်တာများတော့လည်လမ်းမဆွဲကြနဲ့ခမရနော်ကြီးမြင့်စရာအထက်တန်းရွယ်ပြီးမညအပွဲသွဲကိုချိုးရလေအောင်အချိုမျိုးချမှာအချိုရင်ပေါက်တော့မပေါ့ထိုးအပိန်အောက်ကမှခိတဆောင်နာသီးပွင့်ကြတယ်အများချိုပြင်းရပါတော့ကိုရှိန်ဝဆိုတာဝမ်အပြေစားပြီးကြံအတွေ့စကားတစ်စိတ်စာမချောင်ပြရသေးနဲ့ဝိတ်ထားတော့အပေါ်မဖြေပဲမိတ်ကလျာဏပြမစုံငွေသူတို့ရဲ့အချိုးစိတ်ပြိုတော်မူပါအချိုးစိတ်ပြိုတော်မူကြပါလို့နှိုးစော်ရင်စေတနာထားလို့တပြတွင်ထိပ်ပွင့်လိုက်ရပါကြောင့်ခင်ဗျာ